ယူဆောင်ထားမလဲရှုပ်ကြတယ်လဲလဲတို့ရွာအချင်းချင်းပဲယုတ်ကြရှုပ်ရက်ခတ်တယ်လဲလဲတို့ရွာဆွေမျိုးချင်းချင်းလှည့်ပတ်ကြတယ်လဲလဲတို့ရွာတရွာတဲ့တာချင်းဖြန်ကြလွန်တယ်လဲလဲတို့ရွာအားလုံးကဆရာပဲလုံလိုက်တော့တွေပြူပြူအူအူအကုန်ဟာအမွှေးကြီးပဲဖြစ်လိုက်သမျှအရာတွေရှင်မရတော့ဘီလေတို့အားလုံးရဲ့လဲလဲတို့ရွာလေโฮสิขณะละบ่าวมีโอขอนี่ล่ะดิเบยตั้วจี้ทีมาขณะถ่ายมาเมกုံเมบาหมัดอะละบ่าจ่ายตาแลล้นยอล้นซะโลโลปี้ซะโลโลเน่ล้นยากองเฮียเอาญาณมาเปี้ยเน่เมกูบ่าลงมาละเปียวအဲ့ဒါပဲဖေတို့ကဒီမှာလူမှာအကွတ်တောင်းမှာအဝတ်တဲ့ဟောအေးဟုတ်သားပဲကွာတောင်းလေးကဝေပေးမှလှမဒါကအကွက်လေးနဲ့အရန်လှဟဲ့ကောင်ဟာမင်းပြောလိုက်ရင်တလွဲကြီးပဲတလွဲကြီးပဲကျွန်တော်လွဲတာအဖေနဲ့တူလို့ပါဗျာဟေ့ငါလွဲုံလွဲတာမင်းလုံးမပြူကျွန်တော်လည်းပြို့မပြူတာအဖေလုံးမမဲဘူးဟောငါ့ကိုတခုံးမကြံပြန်ပြောနေတယ်အဖေကလည်းကျွန်တော်နဲ့ဆိုအမြဲတမ်းခံခံပြီးတော့ပြောနေတာဟုတ်ဟေ့မိုးချိုးပြင့်မဲ့အကောင်ဟာစိတ်ချမိုးချိုးကတော့ဘယ်တော့မှမပြည့်စရာဘူးကျွန်တော်ကမှအဖေရှိနေလို့မပြည့်ဘူးဟာပြောစမ်းမို့ဟာအဖေကျွန်တော်မိုးချိုးကပြင့်မလို့လာတယ်ဗျအဲမိုးချိုးကကျွန်တော်ပြင့်မဲ့လက်ကြောင်အဖေကိုတွေ့တော့အဲမှာမိုးချိုးကစဉ်းစားတယ်ဟာငါပြစ်ပြီးသားတင်းကုတ်တူကြီးပါလားဆိုပြီးတော့မိုးချိုးကမပြစ်တော့ဘဲနဲ့လွဲသွားကျွန်တော်မိုးချိုးကွင်းတယ်ငါတပတ်လောက်ဝေးစီသေးတာဗောဟဲ့ကောင်ငါလို့ရရင်အဲအဖေအဲ့လိုစိတ်တကြောင်အမေတေရတာဗျာပါဆိုင်လို့လေပါဆိုင်လို့လေအဖေကစိတ်တုံရင်လက်ပါချီပါလုတ်တယ်လीအချောင်အမေနှလုံးရောက်ကဖြစ်ပြီးသိတာအဲ့ဒါပြောတာအေးငါအပြင်းစားတွေကွာဟဲ့ဟဲ့အောင်မင်းအမေသူ့ယောဂါနဲ့သူသိတာဟဲ့ငောက်ချမရှင်နဲ့တော့အခုရွာထဲမှာငါမင်္ဂလာဆောင်မဖိတ်ရသေးတဲ့အိမ်ကြီးအကုန်လိုက်ပြီတွားဟဲ့အဘပါလေးတိုင်းဆွဲမှာဟဲ့အောင်ထော်ကြီးဟဲ့အောင်ပါပါကွာမိဖေမင်္ဂလာဆောင်ကလေမအောင်မြင်စရာဘာကြောက်မှမရှိဘူးဘာဖြစ်လဲဆိုတော့အရင်လိုက်ပတ်တဲ့ဇုံတွဲဖြစ်နေတော့ဆရာဘာဖြစ်လဲကွာစကားပြောနေလေကွာဘာပြောလိုက်တယ်ပြည်လိုက်ပတ်တဲ့ဇုံတွဲလေငါပတ်ပြရလေလို့ဒီပပဟိုဘက်ရောက်ပြီးတော့ဟိုပပဒီဘက်ပြန်ရောက်ပြီးပိုင်တပလဲဖြစ်သွားမယ်နော်မှုတာကွာမင်းပြောတာလေမင်းဒီကိစ္စကိုတိတိရဲ့နဲ့ငေါ်လာလားမသိလို့ငေါ်လာလားတမင်တကာငေါ်လာလားသိတယ်လို့လို့မသိတယ်လို့လို့မသိတယ်လို့လို့သိတယ်လို့လို့ဆောက်လက်ကြီးမင်းစကားတွေကလေကွာမင်းဘဝအတိုင်းပဲဆုတ်ဆက်ခတ်နေတာပဲငါတော်လဲနေတယ်နော်မဆုတ်နေမင်းသားပြောမကြပါနဲ့ကြည့်ပြောမင်းစဉ်းစားကြည့်ကွာတော့ဥဝဲလုံးနဲ့အပြိုမဲ့ပါနှစ်ယောက်နှိုင်းရှင်ကြည့်လိုက်လို့ရှိရင်ဥပမာပြောရရင်ပေါ့ကွာအဲနတ်သက်စီနဲ့အီးကြီးကနေဘဲဦးပုံးရည်ကြီးနဲ့နှစ်ချီရွှေရုံးနဲ့ရှင်ဘုတ်အဲ့လောက်ကွာပါလေကွာမင်းတို့ကဟေးလေခရယ်တိုင်ရလေငါ့မနေ့ကနေတော့မင်းလည်းနေလားမင်းလည်းနေရရောဟဲ့အောင်ကြည့်မင်းပြောရတယ်မာတို့ပင်ကောင်းတာခုမှမပါဘူးအေးရအေးရအေးရတခါပြောမျိုးဘာတို့ပင်ကောင်းလဲတို့ပင်ကောင်းတာခုမှမပါအဲ့လိုမင်းမူးနေရမတို့ပင်ကောင်းတာတို့ပင်ကောင်းတာခုမှမပါတော့ရတို့ဘာမှန်းလဲဘာမှန်းလဲတို့ဘာမှန်းလဲကိုပြည့်တိုင်းကိုကုန်တည်ဦးလားမနီရရှောက်လိုက်တယောက်တည်းမြင်တတ်တဲ့ငါတို့ပဲလေအဲ့ဒါကိုမဝါဘလို့စိတ်ကူးနဲ့ယူလည်းမသိဘူးတိလားငါစဉ်းစားတော့ဘုံမရဘူးဘလို့မျက်နှာတားမှမသိဘူးခဲငဝဲ
မင်းအဲ့လိုစကားမပြောနဲ့ဘလို့ဘလို့ပြောမလဲအဲ့လိုစကားမပြောနဲ့ဟဲ့လူရောကြီးမာတိုးနဲ့သူရှင်တန်လို့ညားရလေမင်းစကားပုံတော့ရှိသေးတယ်ဗါလဲရှဲကြရင်ကျွဲချောရဲဆိုတာနော်မို့လားဟဲ့နော်ရဲဂျူပါရဲကျွဲရဲဂျူပါရဲမင်းကိုပေးတိုင်းကိုပြန်ကြည့်လေမင်းအဲ့လိုပြောနဲ့ဘာလို့အဲ့လိုပြောဟုတ်ပါရုံမောတွာရူချေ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 ချိုးချုံချိုးချိုးလလမ်ရအဲဒရမ်ဇံပြောပြုံပြောငဲချီတယ်ငဲချီအဲငါပြောမဟုတ်လေမင်းပြောငါပြောမဟုတ်ဘူးမင်းပြောလေဘာခုနကမင်းပြောလေဘယ်မင်းပြောပါလဲကြီးကလည်းဘယ်ဦးလဲလက်တစီနဲ့ဤတဲ့ဘယ်ဆွေရုံနဲ့ရှုပ်ပုတ်ဆွေမင်းပြောရလေငါပြောမဟုတ်ဘူးမင်းပြောရတော့ငါပြောနေငါပြောမဟုတ်ဘူးမင်းပြောရဟိုမ်ဘရာဟိုဟိုမ်ဘရာဘယ်မင်းပြောဟဲ့တော်ကြီးဘာလဲအရင်ကအဲ့ကောင်ပြောတာမဟုတ်ဘူးဒီကောင်ငကြက်ပြောတာဒီကောင်ငကြက်ပြောတာဖေတော်ကြီးမင်းပါတယ်တို့ရဲ့စီပြောမင်းကြားရခရောက်ဆန်လာတာဟုတ်哦莫得了嘞托伊啊你给我表的路地路明路你要家里嘛为明路撇心撇啦没啊嘞哎呦没有啊 Mary 没有啊 Mary 哎呦撇心撇了没有跑嘞跑嘞啊跑跑嘞呀跑嘞呀呀托伊跑嘞没把他留下来啊把他留下来ကောင်းနေပြည်နေရုပ်ခွာနေ။အဝိုင်းကအဲ့တော့ငါကပြေအောင်ဖာထားလုပ်တာ။တဲရလဲလို့အဲ့ထပြီးချင်းပြီးအဲ့ဖာတယ်။ရိုက်ဝဲဘောရဝါရောက်ရိုက်ဝဲပွဲရအောင်ရိုက်ဝဲပြောမင်းဘလို့ရိုက်ချင်လို့လေ။ဒီဟာလေးကိုရအောင်ရအောင်ပါလေ။ဒီကောင်လေးကိုရအောင်ဒီဆိုင်ကရှိရမှုကိုရအောင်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 ဖာရအောင်မင်းဘယ်သူရောပြောရလဲ။မင်းမလို့ငါအရက်အေးအေးစီစီတောက်လို့ပြောထားရတော့ရှေးဆိုင်မှာပွဲမရှာနဲ့တို့ရှေးကြောင့်တည်တော်ရောက်လေအေးစီတောက်ဘယ်တော့ဟောလေဒါဟောဆက်လို့ဆက်လို့ကျွန်ကိုရှေးရလာတော့လည်းဒီကောင်လေးပြောဆက်ပြောလို့ကကျွန်တော်ပြောလို့ဆက်ပြောအဲ့ကောင်လေးဘာမလို့မေးကြလိုက်เออเออเออถ่ายอ่ะมาปวดล้นๆเออเออเนี่ยมึงปล่อยมาปล่อยนะเฮ้ยဘာထင်လဲမသိဟဲ့တို့အားလုံးရဲ့လဲလဲတို့ရွာလေဟာနိုင်ဟာလာပါဦးကအေးဒါပြီမင်းကလဲမြောက်ဆိုတဲ့နာမည်နဲ့လဲအောင်ဟိုပင်ကူဒီပင်ကူဟိုခိုင်းကူဒီခိုင်းကူဟိုအားစဒီအားစအခုလဲဘယ်ခိုင်းကကူကြီးပြန်လာပြေလောက်လာလောက်လာသားမြင်နေတဲ့ဖေကတန်းကိုတော့တာပဲအဖေရက်လက်တဲ့သားလောက်နေတာဩဤငါတို့ဘယ်နေမှမသိဘူးမနဲ့ပြန်စမ်းဟလာတကားတကြုံမှာတကားကြုံပဲဟုတ်ပြီအာဒီအမဘူးလေနားမင်္ဂလာဆောင်လေနားပဲအဖေတော့အဲ့လိုဂျားလေးကဖြစ်ဖြစ်မပြောနဲ့လေအဖေသားခရောင်ချောက်ချားဆိုတော့လည်းအဖေမသိရမသိတာကြာနေတာပဲအေးအဖေရဲ့မင်္ဂလာဆောင်ကိစ္စသားအကုန်လောက်နေတာအေးအဲ့ဒါဘာတွေလောက်ခွက်လဲလို့ပေးတာသားပြောပြမယ်နှစ်ဖက်ဆွေမျိုးတွေအကြောင်းကြားပြီးသွားပြီ။ဟာကြားရမှာပေါ့။ဆရာတော်ကိုလည်းပင့်ပြီးသွားပြီ။နော်။မြင်နေရလည်းသတ်မှတ်ပြီးသွားပြီ။တခါတော့မြုပ်မှာလား။တခါတော့တက်မြုပ်ပဲပြီ။အပိရောဘော။ဟေးဟာယောမင်္ဂလာဆောင်နဲ့မမနဲ့ဂျားရီကဖြက်ဖြက်မပြောနဲ့လို့သားအတန်တန်ပြောနေတာ။ဒီမှာနှစ်ဖက်ဆွေမျိုးဆိုတာမဘွားဘက်ကအမျိုးတွေရောတာတို့ဘက်ကအမျိုးတွေရောသားအကုန်အကြောင်းကြားပြီးသွားပြီ။ဆရာတော်ကလည်းမင်္ဂလာဆုံးကပ်ဖို့အတွက်အားလုံးပြောပြီးသွားပြီ။မြင်နေရလဲအလုံးသက်မှတ်ပြီးပြီဒါကိုပြောတာဘယ်ခမ်းမလဲဒီမှာပဲဟင်
မဟုတ်လားမင်းတခြားကမ်းမတွေမရှိဘူးလားမလုံလို့တော်တော်များများအကျယ်အဖေးကြည့်ပါအကျယ်ကြီးပါဟာအေးပေါ့အာတိုက်တက်လောက်လာစမ်းမှာအဖေးကလည်းဘာမှဆိုပတ်ဆံတော်ကုန်သေးတယ်လက်ကားကုန်တယ်ဟိုအချိန်က9နာရီကနေပြီးတော့12နာရီအတိအကျွေးမွေးအကျွေးမေးအားလုံးအပီစီအားလုံး question question ငါအဲ့ဒါပဲငါအားကိုရတာငါသားအကြီးကောင်ပဲตาอีออตถะเลยใช่แกซ้อเหอะอภิเนาะซงกีล่ะปะตวาซียามะหลูรอบซีหองลงไล่ตะยั่วลงเมตาเว้ยนี่มาตาหลูซีดาวตาเว้ยเลยเบียอ้ามิงลาซองไอ้อ่ะมาตาไอ้ผิดนี่พี่มิงหลุดาตาเปาะอ่ะมะม้าอูเนาะซงกีဆိုတာอภิเยหลูโอบัวเนาะซงคยีหลูบิโอบัวเลยတော့ลงไล่ครับอภิบะลองไปเลยไม่เปียงเลยบะพี่หลูบะลองไปเลยไม่เปียงเลยอภิมวยดาตา4หยกเนาะอเมเลซงตวาบิบาหลูบิลงชิล่ะหลูวะหลูโอเปียบลาวบลือเนลูพิวลุลุไม่ยาไม่ยาอูลูอัวลูโอเวะแล้วสมมุติอเปลูโอบัวเนี่ยนอกซงเอดาโกลูโอบัวมานอกซงไม่มายาတော့มั้ยตาเวพี่อ่ะเลยเมเมตั่วตามันเลยกว่าตาเวเลยเปียอะน่ะอะกูတော့เมบาดิลูอัดดิเลยเปียเอลูอัดตาก็တော့อะแค่แค่บาชีเลยมิงลาซองพุตั่วป่วยไม่ลูอัดเดป่วยไม่เฮ้เดี๋ยวป่วยไม่ยามาใส่อูเลยกว่าพยาบัวတော့ลูบัวတော့มาป่วยไม่กันน่ะลิมิงลาซองป่วยไม่กันน่ะลูอเปอะกูโหลเดအခုလိုတယ်ဘလို့လို့တော့လေအပြည့်မင်္ဂလာဆောင်ကတိုးတိုးတက်တက်မင်္ဂလာဆောင်မှာမဟုတ်ဘူးလေလောစပီကာတွေဖွင့်မယ်ဆောင်းပေါက်တွေဖွင့်မယ်ဟောကြီးဟဲ့ရွာနေ60အကုန်ကြားရမယ်ကြားတဲ့ကမှာဒါအတန်လေးတအားစုရယ်စုဘူးတော့စုဘူးတောင်းညက်တောင်းညက်မှုနဲ့တရားဆွဲအပြည့်ဘလို့လုပ်မလဲအပြည့်တောင်းယူမလားဟာမမမဒါဖန်ကားမှာပေါ့ဟဲ့လုံးလို့မရဘူးလုံးလို့မရလောက်ရမှာဟိုဝမ်းမင်းတင်ဝင်တရားမှာဝမ်းမင်းကဘလို့တင်ရလဲသူ့ကိုငါပြောပြအောင်သူအဆင်စင်သွားတာဗျာအဆင်စင်ဟိုရက်ကြီးအမျိုးနဲ့တိုင်းဘုံထောင်းချောက်အစင်းစင်းမို့ဖေဟာအဲ့လိုသွားတာမရတော့ဘူးမရတော့ဘူးခေကူမရဘူးပြဿနာတစ်ခုပြတ်သွားတယ်တောင်းမယူနိုင်ဘူးသားလေလုံးလေတော့မပြီးတော့မပြီးဘူးဖေလောက်ရမှာအဲ့တော့ဒီကောင်ဘယ်တော့ကုန်ကြမလဲအာသူများဆိုတော့ဖေတော်တော်ကုန်မှာသားတော့ဟိုဟာနှစ်နှစ်ဆက်ဆက်လည်းရှိတယ်လေဖေဟာအတိတွေများတယ်လေနှစ်နှစ်ဆက်ဆက်လည်းရှိတယ်ဆိုတော့၅သိန်းလောက်ပဲကြတယ်ဒါပါပဲဟုတ်မလားဖေဟာ၅သိန်းရနည်းလားအများကြီးပဲဖေသူများဆိုရင်10သိန်းလောက်ကြမှာတော့ဖေသားမို့လို့အဲ့လိုပဲကြတာမလောက်ချင်းလည်းနေအဖေပင်တော့ပင်မန်းသေးတယ်ဘုရားလေအဖေပြောမယ်အဲလူကြီး၄၅ယောက်လောက်နဲ့ငါတို့မြန်းလိုက်ရင်အဖေစားသားရှက်တော့အုံးမရှိပါဘူးအုံးမလေးကျွန်တော်အဖေလို့ပြောအောင်မလို့ရှက်တယ်မောင်ဝါဘက်ကိုပြန်ကြည့်အောင်လေကြည့်တော့သူ့မှာငါ့ကိုဒီလိုဗျံပလာငါ့ကိုမင်္ဂလာဆောင်မယ်ငါ့ကိုစော်ကားတယ်ဆိုပြီးမယူရင်အဖေဘယ်လိုလုပ်မလဲဟာသားရှက်တယ်တူတူတည်းစောင်းမလူမဟုတ်ဘူးလေအဖေဟေးမောင်ဝါလေမောင်ဝါစိတ်ဆိုးအောင်တော့မလုပ်ဘူးလေအဲမိန်းမလည်းလိုချင်သေးတယ်ပတ်စံကောင်းမှလည်းကြောက်သေးတယ်အေးသားလှုပ်ထားတာအဆင်ပြေတယ်ဘာသိရပါလားအေးပေးမယ်ပေးလဲပေးအာမင်းအဆင်ပြေသွားမှာနော်အဆင်ပြေသွားမှာအဖေကလည်းထောက်လျှောက်ကုန်မှာအာမြေပေါင်းတောင်တောင်ဆိုပို့ရဲဆိုလည်းမရေပါနဲ့လားတောက်ပေးလိုက်ပါလားလို့တခါနဲ့အိုးတားလေးနည်းနည်းပေါ့တော့လမ်းစစ်စစ်တည်တယ်လေပြေပို့ရင်တော့ဘေးကိုပြန်ငွေထက်ကြည့်ရတော့တော့ပို့မဲ့သဘောတော့မရှိပါဘူးနော်အဲ့ဒါငါသိရမပို့နိုင်ဘူးမပို့နိုင်ပါဘူးအဲလွန်လွန်သားထက်တောင်းမယ်လေနော်ပြေတဲ့အဲ့သွားမယ်နော်ပြေနော်အေးသွားသွားနော်နော်ပြေနော်မြန်သွားအဖေနောက်ဆုံးကြီးလှသွားစေရမယ်မလဲလူအိုဘွားအဲ့လိုပြောပါဟာအမလေးကျသိန်းနေဖြန်းဖြန်းထားတယ်ကြောက်လိုက်တာသူစကားကြီးอ่ะတရားမမျိုးစောင့်ထားမလဲရှုပ်ကြတယ်လဲလဲတို့ရွာအချင်းချင်းပဲယုံကြရှုပ်ရှက်ခတ်တယ်လဲလဲတို့ရွာဆွေမျိုးချင်းချင်းလှဲပတ်ကြတယ်လဲလဲတို့ရွာတရွာတဲ့ตาချင်းဖြန်းကြလွန်တယ်လဲလဲတို့ရွာအလုံးငါဆရာပဲလှုပ်လိုက်တော့တူတလွဲပြူပြူအိုးအိုးအကုန်ဟာအမွေကြီးပဲဖြစ်လိုက်သမျှအရာတွေရှင်မရတော့ဘီလေတို့အလုံးရဲ့လဲလဲတို့ရွာလေဟာဒီနေ့တော့ငါတော်တော်ကန်ကောင်းတာပဲဖရဲတီးကိုတော်တော်ရှားရမယ်ထင်တာအခုတော့တန်းတွေ့ပြီအပေါ်ရေပြောင်းနေစမ်းမှန်းနဲ့ဖိုးစီရဲ့ငါပဲနေရာပဲရှိရှိနေရအောင်ရှာနေကြပဲမဟုတ်လားလူကြားကအောင်စကားမရှိစကားရှာပြီးပြောင်းမနေစမ်းပါနဲ့အဲ့ဒါတော့ဖရဲသီးရဲ့ငါရဲ့စိတ်ထဲမှာဟိုနင်းဘမရှိတယ်ဆိုတာကိုအလိုလိုသိနေတာပါဟိုတခုစမ်းတာလေငါရဲ့ကိုစောင်းတဲ့ကောင်ငါစီမှာမရှိပဲနဲ့နင်းစီမှာကတ်ကတ်နေတာအမလေးမလေးဖရဲသီးတို့မြန်ကန်ကောင်းနေတာချမ်းချမ်းတချက်ထဲလဲငှက်တဲ့ကောင်တော့ထိတယ်တော့ဖိုးစီကိုလည်းရဖိုးစီကိုစောင်းတဲ့ကောင်လည်းရအမလေးကန်ကောင်းနေတာနေရာချင်းနဲ့လေလိုက်ချင်းနဲ့နော်နော်မဟုတ်တော့ရှောက်ပြောမနေနဲ့သူနဲ့ဖရဲသီးနဲ့ဘာမှဆိုင်သေးတာမဟုတ်ဘူးဟမ်ဘာမှဆိုင်သေးရမဟုတ်ဆိုတာဆိုင်ဦးမယ်ဆိုတဲ့သဘောပေါ့နော်နောင်နောင်နောင်ဟုတ်တယ်ဖရဲသီးရဲ့ငါတို့မိန်ကလေးရလေတိတ်ကြီးများနေလို့မရဘူးဝယ်သူလာတော့ရောင်းရတာ
ဝေသူမရှိမှတော့ဈေးပန်းခင်ဒီပစ္စည်းကဘလို့ရောင်းထွက်တော့မှာလဲစဉ်းစားနော်ဒိတ်လွန်သွားတဲ့ပစ္စည်းလူမတုံးတော့ဘူးခဲ့ဟဲ့ဝိုင်းစိမ့်မဒိတ်လွန်ရအောင်ငါစားတော့ကောင်မှမဟုတ်တာငါကြိုက်ချင်မှကြိုက်မှာပေါ့ဟိုရပါလေဟိုဖိုးစီတွက်ကတော့ဖျဲစီကလေဒိတ်ဖဲလွန်လွန်ပုတ်ဖက်ပေါ့ပေါ့ပုတ်ပွားဒိတ်လွန်ပစ္စည်းအစီကတော့ချစ်မှာပဲကြိုက်မှာဖျဲစီမှာဖျဲစီပဲအမလီဟာအစီရဲစကားထန်လေးကိုလေနောင်နောင်ကြားလိုက်ရတာတကိုလုံးကိုပြစ်ကျွေးခြင်းစိတ်တွေပေါက်လာအစီနောင်နောင်တခြားကြီးနော်နော်အတိတ်မဟုတ်တော့ brand new တော့ဘာလို့နောင်နောင်ရဲ့ငါ့ကိုစိတ်ဆင်းရအောင်မလုပ်ပါနဲ့ငါအသေးစားမစားချင်လို့ပါဟာနော်ကဲပါနောင်နောင်ရဲ့အစီကိုမြင်နေဝုန်းမယ်ဆိုတာကြီးပဲခုရှိပြောတာလဲနားထောင်ပါအောင်ကဲခုရှိငါတို့ရှာတာဘာကိစ္စလဲဘာဖြစ်လို့လဲနင်တို့ရှာတာငါနဲ့ဖရဲသီးကိုမင်္ဂလာဆောင်လိုက်ဖိတ်တာအမလေးမလေးမလေးအမလေးဟာကောင်းတောင်းကောင်းတေးတော့ကြာကျဲတာကျဲတာဆိုတာဟဲ့ဘာကျဲလဲပစောက်ပက်ပစောက်ပက်ဟာမိုက်လေပစောက်ပက်လို့ပြောတာပါအေးတောင်းမှာပါလေတောင်းမှာပါလေပြည်တည်ကိုကလေစကားပြောလို့သားတာဟဲ့ကို့အဖေရဲ့ဟိုမင်္ဂလာဆောင်လေးမောက်ဝါလေးနဲ့ဟာအဲ့ဒါလိုက်ဖိတ်တာလို့ဩအမလေးဖိုးစီရဲ့နင်းကလေဒီကိစ္စများတကူတကငါတို့ကလိုက်ရှာပြီးပြောနေစရာကိုမလိုဘူးတရားလမ်းသားချင်းနေပဲဥစ္စာငါတို့ကမသိပဲနေမလားမငါတို့ဖွဲ့ရလေဟိုလက်ဖွဲ့တော်မှာချိုးတင်တင်ဆင်ပြီးပြီဟာဟုတ်ပါဟိုငါတကူစဉ်းစားမိတာလေဟိုငါကြားပူတာပေါ့ဟာဟို40ကျော်ချစ်ပဲငါကြားပူတာအခုငါကလေသူ့ဖေရအသက်က60ဟိုမောက်ဝါဘာလို့ကြည့်ပြီးကြိုက်မှာငါလည်းစဉ်းစားလို့မရပါဘူးဟဲ့ဟိုတေးချာတာတကူကလေသူ့အဖေမှာပိုင်ဆိုင်နဲ့ဥစ္စာပစ္စည်းတွေမှတ်လို့လေယူတာပဲဖြစ်ရဟုတ်တယ်ဟုတ်တယ်အမလေးဇူးဇူးရဲ့သူ့ဟာသူပစ္စည်းမှတ်လို့ပဲယူယူခုနှစ်ရက်ပဲပေါင်းရပေါင်းရဆိုတဲ့စိတ်နဲ့ပဲယူနေဘူးပါလို့လားဟဲ့ဩငါဘူးတော့ဘယ်ပါပါမလဲဟဲ့ဒါမှငါဟိုမောက်ဝါကိုတနာလို့ပြောရပါဟဲ့မီဇူးငါနေပြမှာတကူစဉ်းစားမိရဲ့တိလားမစဉ်းစားမိဟုတ်စီဟမ်တကယ်လို့များလေနေ့ဖေရလေမင်္ဂလာဦးညမှာအပျော်လုံးမေးသေးသွားရင်นี่บ่ลงเลยนี่ประสาทปุ๊จิอะถ้าสมมุติแล้วไฟสาออกดีโลยี้ไล่บ่เฮ้ยดูยี้อ่ะมะเลยสอดีโลนี้อูเมลงเนี่ยแม่วายไลน์โดอีมิงคลาซองเย็ดแลซ้นตุ๊ดโตวันตาญุ้งเหงต่อใส่ท้าเพียงจ้าวจ่าบายันโลยี้ไล่บ่เฮ้ยนี่โลนี่ฮะง่าเปิซุนเปียวเย็ดตาบ่อู้บ่ชั่วฮะบ่รู้บ่ง่าตั้วดอมเฮ้ล่ะตั้วมั้ยล่ะอ๋อเอ้ยสอดีง่าสิกะเมนสิย่องนี่ล่ะตาตาดันเนียงเลยเฮ้ยแม่มาหมดเลยอ๋อတော့ဆက်ဆက်ရရအောင်ဘာလဲအဲ့လေဒုက္ခပါလားခဏငါတို့လည်းသွားမယ်ဟာဟာအစင်းတက်လိုက်တော့ကွာမင်းတို့စီကိုငါအခုလာတော့မလို့ကျွန်တော်တို့စီလာတော့ခမရဘာအရေးကြီးကြီးစားရှိနေလို့လို့အရေးကြီးကိစ္စမရှိပဲမင်းတို့စီကလာမလားကွာမင်းကလည်းဟဲ့ဟာငါမရှိပဲငါ့ရဲ့အလဲမလားနဲ့တော့ငါမင်းမအတွင်းပစ္စည်းတွေရှိတယ်ရွှေတွေလားဘော်ဒီတွေဘော်ဒီကအတွင်းပစ္စည်းလားကွာမင်းကလည်းဘော်ဒီလောက်အတွင်းကြတာရှိအောင်မလားလို့ဟုတ်တယ်နော်ဟုတ်တယ်ဟုတ်တယ်ရတယ်ပြန်တော့ကြည့်ဟေးမင်းငါတော့အိမ်ထိလာအောင်မင်းကဘာကိစ္စအရေးကြီးတယ်ပြောစမ်းပါဦးအရေးမကြီးပဲရှိမလားကွာမင်းတော်တော်မင်းပစ္စကပြောဖို့ထွက်တယ်ငါဖေမင်္ဂလာဆောင်လေးကွာဟဲ့မြောက်ကြီးနေဖေမင်္ဂလာဆောင်ငါတို့အကုန်လုံးသိတယ်လေဟဲ့ဟောကွာသေရောဘာတူလဲမင်းဖေလေဟဲ့အော်မမဟိုစကားပြောလို့တော့လို့ဒီလိုကွာသူကမျိုးကိုတွားပြီးတော့ပစ္စည်းတွေဝယ်တဲ့ချမ်းသာချက်ဝယ်ပြီးမှပြန်လာမှာမင်းဖေဝယ်မင်္ဂလာဝယ်မမီတော့အဲ့ဒါကိုပြောတာမမီတော့မမီတော့စကားကိုရှင်းရှင်းပြောနော်ရှုပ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 ်မပြောနဲ့ခိုးပလိုက်မလို့မင်းခိုးပါလို့ဟဲ့မြောက်ကြီးနေဖေမင်္ဂလာဆောင်တော့ငါတို့မလာနိုင်တော့ဘူးဟဲ့ဟဲ့ဟာလားအဲရရရရရရโอ้หลูมะลานายน่ะปฏิญญาไม่ชิอดิก็တော့လက်ဖွဲ့ပဲလက်ဖွဲ့ရတော့အခုမယူနိုင်ဘူးလေဟဲ့ငါတို့မျိုးကပြန်လာမှဝင်ပေးမယ်ပေါ့မသေးကြဘူးမသေးကြဘူးမျိုးကဘယ်တော့ပြန်လာမလဲမသိတွေ့ကြမျိုးကပြန်လာမေ့သွားလို့ရှိရင်မကောင်းလေဗျာလက်ဖွဲ့ရတော့အခုလွတ်လိုက်တော့ဟဲ့မြောက်ကြီးရဲ့မင်္ဂလာဆောင်လက်ဖွဲ့ရတောင်းတာအကျွေးတောင်းသူတောင်းနေရလားဟဲ့ဩအဲ့လိုတော့ဘယ်ဟုတ်ပါမလဲဗျာတွေ့ကြမင်္ဂလာဆောင်ပြီးမှရောက်လာမမီလိုက်ပါဆိုလို့ကျွန်တော်ကစေတနာနဲ့ပြောတာစေတနာနဲ့ပြောတာအဲနေနေဟဲ့ကဲမြောက်ကြီးอ่ะဒီတစ်ခါတော့ငါစိတ်မကောင်းဘာဖြစ်လို့ငါမတက်နိုင်ဘူးကွာဟိုဘလောက်တက်နိုင်လဲမတက်နိုင်ဘူးလို့ဘလောက်တက်နိုင်လဲဟောတပြားမှမရှိလို့မတက်နိုင်ပါဘူးဆိုမှာပဲမင်းမင်းကလေမြို့ဝကိုတွေကပြန်မလာနေတော့တက်တက်လုံးရွာမင်းတွတ်သွားလိုက်နော်မင်းလူမှုရေးနားမလဲတဲ့ကောင်ဘာမှမသိဘူးဟိုမင်းတို့စိတ်ထဲမှာကွာဟိုငါအဖေမင်္ဂလာဆောင်ကွာဘလောက်ဟိုလက်ဖွဲ့မယ်လို့သတ်မှတ်ထားကြတယ်ရင်ထဲမှာရှိတဲ့အတိုင်းပြောမြောက်ကြီးอ่ะငါတော့3000ဟာ3000မင်း3000လားမစိုးပါဘူးကျမတော့4000တက်မှတ်ထားတယ်4000ဟုတ်တယ်3000တင်းက4000ဆိုရင်ငါလည်း4000ပေါ့ဟဲ့အဲ4000 4000 8000 ဟာ3000နဲ့ပေါင်းတသိန်း1000မစိုးရရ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 မဲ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 
ဟာတကယ်ကြီးငါတော့သူများနဲ့မတူအောင်လက်ဖွဲ့မှာဘာနွားတချင်းနွားတချင်းဟောနွားတချင်းဆိုအခုကာလပေါက်စင်းနေဆိုလို့ရှိရင်နွားတချင်းဆိုလို့ရှိရင်တင်းတရာကြောကြောမင်းဘာလေးပြောနေလဲဟမ်ဘာလေးပြောနေလဲဟမ်ငါပြောတဲ့နွားတချင်းဆိုတာနွားရဲ့ဗစက်မှာတက်ထားတဲ့ချင်းလေးကိုလက်ဖို့မယ်လို့ပြောတာအောက်တန်းစားအောက်တန်းစားအောက်တန်းစားမင်းလိုကောင်မျိုးကရွာမှာမရှိသင့်တဲ့အကောင်အောက်တန်းစားဟိုဘီလက်ဖွဲ့တော့ကွာနွားချင်းလေးဟိုမင်းကဆွဲထိုးပြီးတော့မယ်နော်ရေပါငါဟုတ်မဟုတ်ဘူးလေဂျာမတပြားမှမရှိဘူးလို့မင်းကကြိုပြောပြီးသားနော်ငါကြည့်တာမင်းဟိုကနေရောကောင်းရင်လားလို့ငါအဲ့ဒါငါလမ်းကြည့်လိုက်ပါဗျာမင်းကအကျွေးတောင်းနဲ့ကြည့်နေကြည့်နေတာဟဲ့မဟုတ်ပါဘူးမဟုတ်ဘူးငါမင်းနေကောင်းလားမကောင်းလားကြည့်တာပါကွာမင်းလေစိတ်ကြည့်ပဲစိတ်ချော့စိတ်ချော့စိတ်ချော့နော်အဲ့မင်းတပြားမှမတက်နိုင်ဆိုတော့ငါသိတယ်အဲ့တော့ဒီလိုလုပ်လုပ်ကွာဟိုဟာဟိုမြို့ကဘယ်အချိန်ပြန်လာပြန်လာပြဿနာမရှိဘူးဟိုစင်ရန်လေးတက်ခဲ့လိုက်ဟာစင်ရန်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 လေးစင်ရန်လေးအဲနေရလေမင်္ဂလာဆောင်စေရန်တောင်းစီရလိုလားဟဲ့လိုတယ်မပြီးလိုက်ပါဆိုလို့လောလောဆယ်ပြင်လို့ဆင်လို့ရအောင်လေမင်္ဂလာမဆောင်ငွေကျွန်တော်ပြင်ရဆင်ရအောင်မအဲ့ဒါကြဒီပတ်စံကဲပါဟဲ့မြောက်ကြီးကပဲပြောရမှာမဟုတ်တော့ကြိုးပေးခဲ့လိုက်မယ်ဘယ်လိုလဲဘယ်လိုလဲငါတော့လေမာမေမေဘာလို့ပေးခဲ့မယ်ကွာငါတော့တတောင်းမပေးခဲ့လေဟိုဟိုဟိုဒီမှာပတ်စံရှိတယ်ဒါကတော့လမ်းစဉ်ကြီးကွာငါတော့ဘုံယူမွားရတော့ဘူးလားเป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 เ
เฮ้ยมาดันไลฟ์แพ้เนี่ยสิมองหน่อยหน่อยเว้ยโหจิตุเต็มเลยจ้ะเนี่ยแกกูไม่รู้ครับเนี่ยครับเนี่ยกูเปียรแล้ววิจุตั้วบีเปียมาว่าเด้อวิขันได้มั้ยเปียเฮ้ยมาๆๆโหอเปียวบัวเด้อวิขันได้กูอะกูวิจุตั้วบีโหลเอ้าล่ะเปียจ้ะอ๋อเปียวอีวิจุตั้วบีโอเคๆอารมณ์เจตุเต็มเนี่ยบัวๆเลยๆซาไปบ่าเนาะโอเคครับๆๆอ่าแกจิโนพ่อโอเคโหซาโลเนี่ยก้าวใหญ่ล่ะกว่าก้าวมาเลยเปีย เอ็มเดมมาเลยไลฟ์แพ้ทีนี้ไม่แพ้อีดิอ่ะมึงเนี่ยโหเห็นเนี่ยไม่แพ้ไลฟ์แพ้ตัวพอดีอ่ะสนีมามันแล้วเปล่าเสียไม่ใช่ไลฟ์แพ้จะโซเรอาจารย์เออเราเปล่าจริงนะเราเปล่าจริงนะจริงๆมีเนี่ยช่วยเนี่ยเล่าเอาไปเปียเอาไปเยอะจริงนะเอาไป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 เอ
ตามหมดตามหมดเนี่ยตามเนี่ยเบลอตามหมดเลยตามเนี่ยนั่นมันเรื่องอะไรไอ้นี่เราเรื่องร้อยว่ะเราจะเนี่ยต่อผู้เป็นเงินละเราไม่รู้ว่าพ่อพ่อแม่อุ้ยเนี่ยน้องจะอะไรจ๋าพี่อ่ะเขาไม่ใช่เราพี่อ่ะซ้อเราในนี่เลยพี่อ่ะวันนู้นนี่ละวะเงินละอุ้ยเช่าดอกมา อาหมวยทาล่ะอ๋อเดี๋ยวอีเสียนี่พี่เอ้าจ้ะแกๆๆๆล่ะๆไทยแกไทยแทบไปซะว่าๆๆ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 
肉么腊肉？俺没那肉呢。如何？啊？哟，煮面而已，煮面而已。嗯。那。嘿，我走呀。不是，我一个那个男的有养面了。啊，张阿姨。嗯。我一个那个男的养。哪位了？明白了，他还没包，把六斤的肉，这么好油的。那都这些来装了，多少斤的肉？看看你这老家来呀。胡子，哎，
ဖရဲသီးတို့လာနေပြီကွာရဲ့တိလေဟေးဟောအော်ပြေကုန်ပါပြီကွာဖိုးစီကလုံလိုက်ပြန်ပြီကွာအမလေးလာလာမလေးဟဲ့ဘာလို့လာလဲမမြင်ဘူးတဲ့အလာတရားကြောင့်လန့်သွားတာဟောဘလို့ဘလို့တော်လာတာမမြင်ဘူးတဲ့အလာတရားတွေအော်လာလိုက်တာလေမင်းကဆွဲကြူကြီးဟဲ့ဟဲ့ဟဲ့ဘုံဘလူလာလို့ဆွဲကြူကလာလို့ဟဲ့လူလာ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 ကဲစားကြပါ။ဒါမလို့နေရာရှင်လေ။ဝောင်းစားနော်။အဲ့ဒီရာလာတော့မှာ။တော့ဆိုတော့ကိုယ်လည်းကြီးကြလာလို့ရှင်မနိုင်မနေပြမှာဆိုဖြစ်ပေါ့အေးပါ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 ။ကဲဝောင်းစားခိုင်းလိုက်ဝောင်းစားခိုင်းလိုက်။ဒီတော့အဲ့ဒါမထက်တဲ့ယူရာတွေပစအဲ့ဒါပပင်းနဲ့ရမောင်ဝါတို့ပစယူလို့ရမလား။哦也好。周一哪有嘛大问题啊没烧嘛。好没烧个爸妈妈爸爸的问题。周一爸的爸的也抱紧抱紧。是不是爸的等红的你吧等红的。对呀。ငါရရရတော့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 
အဲ့ဆိုငါတက်တက်လုံးဆောင်အဆားပါတက်တာဒီကလုတာပါပစီအဲ့ဒါဆိုရင်လေဒီတစုံစားလိုက်စားလိုက်အစီအခြေတွေကတည်တည်တိုးတိုးလာတာပေါ့တိုးလာပေါ့တိုးလာအဲ့ဒါဆိုရင်တော့နောင်နောင်ကစဘိုးနေရံကိုစားအောင်ပါအာနေရတော့စဘိုးနေရံမစားနေရအရှင်ဟိုစားတင်းတလောက်ပဲစားနေစားစားစားထဲပေါ့ဒီအဲ့ဒါမှနေရတဲ့ဖျက်လေးနာပဲကတ်ရပဲငါတို့ကဟိတ်လေးပါလားထည့်ပေးပါဟိတ်ပေးပါပေါ့ပြောဖျက်ဒီလေးအဲ့ဒါအစီအဥနှလုံးလေတော်တော်ထည့်ပေးအောင်လေတက်နေတာလေစားစားဖျက်လေးဒီဖျက်လေးနာပဲကတ်ရငါလည်းထည့်ပေးအောင်ငါလည်းဖြစ်နေကြနော်ထည့်ပေးပါပေါ့ဟာငါကြောက်တယ်ဖျက်လေးပဲကြည့်နေโอ้พี่เจี๊ยก้าวหน่าวุฮะซ้อมก้าวหน่าวุตะบอนเลก้าวหน่าวุเตียซูมาปะเรมคูมคูมคูโลรอมโลรองาโคมาเนาะฮะโคโรไม่อยากจะอะเปเปเน่ตุปเน่โหมาวาโรปันไซนาลิงาวะบาไซโลโลมคูโรไม่อยากวุโลเชยเซมาอตรีซามาฮะบิเปกวาโอชาเรกวาโอชาโลยามราวะเมนตาลิเมเออนี่ตอดอตรีนี่ตินน่ะเลยหมอบูล่ะพี่อ่ะล้างแล้วพี่งาตอดแล้วเมยตอดแล้วเมยป่ะงาเดียวเลยตอดแล้วเมยตอดแล้วมิสกาเมยเนี่ยเดียวไปตะคว้าตอดเมยนะควัดตอดนะควัดตอดเมยนะควัดตอดแล้วมึงเนี่ยไม่เอาไอ้เนี่ยไม่เอาพี่ก็เจอแล้วพี่ก็ဟုတ်အဖေမင်္ဂလာတော့လည်းမလို့နားမလည်တော့ပြဿနာရှာနေပါဘူး။အဖေရဲ့ရက်လေကွာနားလိုက်တာ။ဟုတ်ပါဘူး။အဖေရဲ့မင်္ဂလာရက်လူလို့နားမလို့လား။အဲလူလို့နားမလို့လား။တွန်းနေနေရကြောင်းမရှိဘူး။ဒီမရောက်။ဒီမထိုင်နေအတူတူထိုင်တော့ငါ့ကိုစခိုးဆူရတာ။အဖေငါလေ။ဘာလို့ဆူရနေလဲ။ဒီနေ့ပြဿနာကိုဘယ်လိုရှေ့ရို့အတွေးဆက်မှရမှာလေ။ပြန်တော့တော့မဟုတ်ဘူးလားပြန်တော့ငါပြောင်းတော့လာလားအကိုအကြီးဆုံးပြောနေတယ်ပြန်ဟိုအကိုကြီးတော့ငါပါလို့ပါလေဒီကောင်ကနားမလည်ဘူးပြန်တော့ပါလို့Yeah.
ကြာတယ်လဲလဲတို့ရွာအချင်းချင်းပဲယောက်ျားရှုပ်ဆက်ခတ်တယ်လဲလဲတို့ရွာဆွေမျိုးချင်းချင်းလှဲပတ်ကြတယ်လဲလဲတို့ရွာတရွာတဲ့တာချင်းဖြန်ကြလို့နဲ့လဲလဲတို့ရွာအလုံးကဆရာပဲလှုပ်လိုက်တော့တလွဲ့ပြူပြူအိုးအိုးအကုန်ဟာအမွှေးကြီးပဲဖြစ်လိုက်သမျှရာတွေရှင်မရတော့ဘီလေ တို့အားလုံးရဲ့လဲလဲတို့ရွာလေးတယောက်တစ်မျိုးစောင့်ထားမလဲရှုပ်ကြတယ်လဲလဲတို့ရွာ ချင်းချင်းပဲယောက်ျားရှုပ်ရှက်ခတ်တယ်လဲလဲတို့ရွာဆွေမျိုးချင်းချင်းလှဲပတ်ကြတယ်လဲလဲတို့ရွာတရွာတဲ့တာချင်းဖြန်ကြလို့နဲ့လဲလဲတို့ရွာအလုံးကဆရာပဲလှုပ်လိုက်တော့တလွဲ့ပြူပြူအိုးအိုးအကုန်ဟာအမွှေးကြီးပဲဖြစ်လိုက်သမျှရာတွေရှင်မရတော့ဘီလေတို့အားလုံးရဲ့လဲလဲတို့ရွာလေး